ဒီဇိုင်းပုံစံအသစ်နဲ့မိုခိုလာကော်ဖီအကောင်းဆုံးကော်ဖီစီးရီကို AKG ပညာနဲ့ထုတ်လုပ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့အချောက်ခံလိုက်သလိုပြည့်ပြည့်စုံမရှိဘဲအရည်အသွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီးတစ်စီးချင်းစီရဲ့ထူးခြားရတာမိုခိုလာရန်ကုန်မြို့အတွင်းမှာပြေးဆွဲမှုတွေရနာထားတဲ့ water bus ရေရင်တွေကိုမနေ့ပြန်ဩဂတ်လ1ရက်နေ့မှာပြန်လည်ပြေးဆွဲသွားမှာဖြစ်တယ်လို့ရန်ကုန် water bus ကထုတ်ပြန်ကြေညာလိုက်ပါတယ်။ပြီးခဲ့တဲ့2019စက်တင်ဘာလနောက်ဆုံးပတ်ထဲကစတင်ကရေရင်တွေပြေးဆွဲတာကိုရနာထားတာပါ။ရနာထားတဲ့ကာလတွေမှာရေရင်တွေကိုပြန်လည်ပြင်ဆင်တာအသစ်အစားထိုးတာတွေအပြင်ခီးစဉ်လမ်းကြောင်းအသစ်တွေပြန်လည်ပြင်ဆင်ခဲ့တယ်လို့လည်းသတင်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။မနက်ဖြန်ကစပြီးပြန်လည်ပြေးဆွဲမဲ့ water bus တွေမှာလိုက်ပါစီးနှင်းသူတွေကိုကိုပူချိန်တိုင်းတာလက်စေးဓာတ်တွေအပါအဝင်ကိုဗစ်ရောဂါကာကွယ်ရေးအတွက်လှုပ်ဆောင်သွားမယ်လို့သိရပါတယ်။ပထမဆုံးခီးစဉ်အနေနဲ့လမ်းသစ်စိတ်ကမ်းကနေစပါကြောင်ကိုစတင်ပြေးဆွဲသွားမှာပါ။ရန်ကုန် water bus ဟာပုံမှန်ခီးစဉ်လမ်းကြောင်းတွေနဲ့အပျော်စီးခီးစဉ်လမ်းကြောင်းတွေအဖြစ်ရေရင်ဆက်တစည်းနဲ့ရန်ကုန်မြို့အတွင်းပြေးဆွဲခဲ့တာပါ။